အလုံးမဲမင်္ဂလာပါရှင်ဒီနေ့ဗီဒီယိုလေးမှာဂျာမန်လိုအခရာစကားလုံးတွေကိုနှလုံးတွဲသုံးလုံးတွဲလေးလုံးတွဲစသဖြင့်မြင်လို့ရှိရင်ဘလို့အတန်ထွက်လဲဆိုတာကိုပြောပြပေးမှာဖြစ်ပါတယ်ကျမနဲ့တူတူလေ့လာကြရအောင်နော်ပထမအုပ်ဆုံးအနေနဲ့ German alphabet A on E ကိုအတူတူတွေ့တယ်ဆိုလို့ရှိရင် A E နှလုံးတွဲကို I လို့အတန်ထွက်တယ်သူ့ကိုအတန်အတူပဲထွက်ပါတယ် A E I E နဲ့ E နဲ့အတူတူတွေ့ပြီဆိုလို့ရှိရင်စကားလုံးတွေမှာအတန်ထွက်မယ်ဆိုလို့ရှိရင်I လို့အတန်ထွက်ပါတယ်ဥပမာအနေနဲ့ A E I ဆိုတာကျအုပ်ကိုပြောတာဖြစ်ပါတယ် A E S Ice ဆိုတာကတော့ရေခဲမုတ်ကိုဂျာမန်လို့ခေါ်တာဖြစ်ပါတယ် A E S Ice A E I A E Sice ဒုတိယပြောပြပေးမယ်နှလုံးတွဲအတန်ထွက်ကကြတော့ e a e e a e သူကအတန်ထွက်ရှိပါတယ် e ပထမဥစာကကြတော့ a e i အတန်တူအခုကကြတော့ e a e ဥပမာအနေနဲ့ b aE A R Bia ကကြတော့ Bia ပေါ့နော် Bia ပေါ့နော်အတန်နဲ့နဲ့ရှိတယ်နောက်တစ်လုံးကကြတော့ S E A Z Z Z ကိုအနည်းဆိုလို့ရှိရင်သူမအများဆိုလို့ရှိရင်သူတို့တွေဆိုပြီးတော့ဂျာမန်လိုအတိတ်ပဲရှိပါတယ်ဆိုတော့ BiaZ နောက်ထပ်တစ်မျိုးကတော့အာရယ်ဥရယ်ကိုတွဲပြီးမြင်လို့ရှိရင်အောက်လို့အတန်ထွက်ပါတယ်အောက်ဥပမာအနေနဲ့အာဥထေအိုအောက်ထိုအောက်ထိုအောက်ထိုဆိုတာကတော့ကားကိုဂျာမန်လိုခေါ်တာဖြစ်ပါတယ်ဒုတိယဥပမာအနေနဲ့အာဥဂေအန်အောက်ဂန်Augen Augen ဆိုတာကတော့မျက်စိနှလုံးကိုပြောတာဖြစ်ပါတယ်ဆိုတော့ Auto ga Augen မျက်စိ Au A U Au နောက်ထပ်ပြောပြပေးမှာကတော့အတန်ထွက်ကအတူတူပဲဒါပေမဲ့နှလုံးပေါင်းထားတဲ့စကားလုံးကတော့မတူဘူးအဲ့ဒါကတော့ E U Oi On Aအဲဆိုတာကအာဥမလောက်ဥအာဥမလောက်ရဲ့ဥရဲ့အတူတူတွဲပြီးတွေ့လို့ရှိရင်လဲအိုင်နအဥအိုင်အဥအိုင်ဥပမာအနေနဲ့အဥအာဥအိုင်ကိုအိုင်ကိုကြတော့အဲယူရိုပေါ့နော်ကျွန်တော်တို့ပြောတယ်ယူရိုအိုင်ကိုဩဒုတိယဥပမာအနေနဲ့ကကြတော့ဘေအဥM A Boyman Boyman Oi Boyman Boyman ကကြတော့တစ်ပင်နေပေါ့နော်တစ်ပင်အများကိုပြောတာပေါ့နော် A E E O U E U
ဆိုတဲ့စကလုံးတွေကိုဟာနဲ့တွဲပြီးတော့မြင်လို့ရှိရင်အတန်ကိုရှည်ရှည်လေးထွက်ပြရပါတယ်ဥပမာ fahren aye haye တွဲလျက်ဒီစကလုံးမှာပါတဲ့အတွက်ကြောင့်မို့လို့ fahren fahren ကကြတော့မောင်းတာပေါ့နော်ကားမောင်းတာမျိုးပြောတာပေါ့နော်ဒုတိယစကလုံးမှာကကြတော့ sehr aye haye တွဲလျက်မို့လို့ sehr sehrthere ဆိုတာ very နဲ့အတိတ်ပဲအတူတူပေါ့နော်တတိယစလုံးဥပမာအနေနဲ့ကကြတော့ stool ဦးဟာဆိုဟူ stool အသားကိုရှေ့ပြီးထွက်ပြပါတယ်အာနှလုံးတွဲအေးနှလုံးတွဲအိုးနှလုံးတွဲကိုမြင်လို့ရှိရင်လည်းအသံရှေ့ထွက်ပြရပါတယ်ဥပမာအနေနဲ့ haare ကကြတော့စပင်းညီပေါ့နော်စပင်းများကိုပြောတာပါအဲ့မှာလည်းအာနှလုံးမလို့အတန်ရှိ haare ဒုတိယဥပမာအနေနဲ့ layer အင်းနှလုံးကိုတွေးပြီးတွေးထားတဲ့အတွက်ကြောင့်မို့လို့အတန်ရှိထွက်ပါတယ် layer ဆိုတာကတော့ဘာမှမရှိတာပေါ့နော်ကြံတဲ့ဘီအခရာစကလုံးတွေကိုနှလုံးတွဲမြင်မယ်ဆိုလို့ရှိရင်ခုနကရဲ့ဆန့်ကျင်ဘက်အတန်ရှိမထွက်ပဲနဲ့အတန်တူနဲ့မြန်မြန်ပဲထွက်ပါတယ်ဥပမာအနေနဲ့ common လာဒီအမ်နှလုံးတွဲကိုအမြန်ထွက်တယ် Wasser အဲ့မှာလဲ S နှလုံးတွဲအတူပဲထွက်တယ်သူကတော့ Wasser ကတော့ရေပေါ့နော် common Wasser နောက်ထပ်တစ်မျိုးကတော့ SC ဟာဆိုတဲ့စကလုံးသုံးလုံးကိုမြင်လို့ရှိရင်ရှိပါသည်ဗောနော်အဲ့အဲ့အထွက်တယ်ဥပမာအနေနဲ့ schön ငါကြတော့လှပါတာကောင်းမွန်တာဗောနော်ဒုတိယဥပမာကကြတော့ schreiben schreiben ကကြတော့စာရေးတာဗောနော်โอเคနောက်ထပ်တစ်မျိုးကကြတော့အာအိုဦးဆိုတဲ့စကလုံးသုံးလုံးကိုစေဟာနဲ့တွဲပြီးတော့မြင်ပြီးဆိုလို့ရှိရင်သူတို့ကိုရှခင်ကနေပြီးတော့မှလေမုတ်ထုတ်ပြီးတော့မှထွက်တဲ့အသံမျိုးပေါ့နော်အဲ့အသံထွက်ပါတယ်ဥပမာအနေနဲ့machen အစီဟာ machen ပြုလုပ်တာဒုတိယဥပမာအနေနဲ့ hoch မြင်တာပေါ့နော် oc ဟာတတိယဥပမာအနေနဲ့ကျတော့ buc ဟာ buch အနေအခရာတွေဖြစ်တဲ့ tr တွေ b တွေနဲ့ဆိုလို့ရှိရင်ကျတော့ခုနက a o u နဲ့မဟုတ်ဖ ೇನೆ c ဟာကိုတွဲပြီးမြင်တယ်ဆိုလို့ရှိရင်ကျတော့ sh ဆိုတဲ့အတန်ထွက်ပါတယ် shဘောနောဥပမာအနေနဲ့ဘူရှာဘူခါမဟုတ်ဘူးနော်သူကဦးမလောက်နဲ့တွဲထားတာဆိုတဲ့အတွက်ကြောင့်မလို့ဘူရှာရှာတန်ထွက်ပါတယ်စေရဲ့ခါရဲ့ကိုတွဲပြီးမြင်လို့ရှိရင်ခဆိုပြီးတော့အတန်ကိုခတ်မှမှနဲ့လေမုတ်ထုတ်လိုက်တဲ့အတန်ဖြစ်ပါတယ်ဥပမာအနေနဲ့backen အဲ့ဒါကကြတော့ကိမောဖုတ်တာပေါ့နော်အဲကိမောဖုတ်တာမျိုးဆိုလို့ရှိရင်လည်းဘတ်ခံကိုသုံးပါတယ်နောက်ထပ်တစ်မျိုးကကြတော့ s ရဲ့ p ရဲ့ကိုတွဲပြီးတော့မှအတန်ထွက်လို့ရှိရင် sh ရှာနဲ့ p အပိတ်တန်နဲ့ပါပါတယ်အတန်မျိုးထွက်ပါတယ်ဥပမာအနေနဲ့ Spanien ဟုတ်ပဲနဲ့ Spanien the Spain နိုင်ငံပေါ့နော် SpanienS ရဲ့ T ရဲ့ကိုစကလုံးအရှိမတွဲပြီးတော့တွေ့တယ်ဆိုလို့ရှိရင် sht ဆိုတဲ့အတန်ထွက်ပါတယ်ဥပမာအနေနဲ့ Strasse အရာကကြတော့လမ်းပေါ့နော် Strasse studieren ကကြတော့စာပညာသင်တာပေါ့နော် stစတဲ့တန်းလို့ထပ်ပါတယ်ဒါပေမဲ့ s ရဲ့ t ရဲ့ကိုစကလုံးရဲ့အဆုံးမှာတွေ့တယ်ဆိုလို့ရှိရင်တော့ st
ခုနကရှ်တ်စကားလုံးရဲ့အစမှာဆိုလို့ရှင်ရှ်တ်စကားလုံးရဲ့အဆုံးမှာဆိုလို့ရှင်စ်တ်ရှ်တ်စ်တ်ဥပမာအနေနဲ့ Obst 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 ကကြတော့တတိဝလန်နေပေါ့နော် Fast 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 ကကြတော့လူနီးပါပေါ့နော် Almost Almost နဲ့အတိတ်ပဲအတူတူပေါ့နော်အစမှာ Sht အဆုံးမှာ Sht A ကိုစကလုံးရဲ့အဆုံးမှာမြင်ရင် A လို့အတန်ထွက်ပါတယ် A ဥပမာအနေနဲ့ Frage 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 ဆိုတာကမေးခွန်းပေါ့နော် Lampe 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 ကကြတော့မီးအိမ်A ရဲ့ AI ကိုစကလုံးအဆုံးမှာတွဲမြင်ရင်အာသာထွက်ပါတယ်ဥပမာအနေနဲ့ Vasa Vasa ရေ Fata Fata အဖေပေါ့နော် E ရဲ့ G ရဲ့ကိုတွဲမြင်လို့ရှိရင်အသံ2မျိုးထွက်လို့ရပါတယ်ပထမတစ်မျိုးက Ik လို့ထွက်ရင်ထွက်နောက်ဒုတိယတစ်မျိုးက Ich လို့ထွက်ရင်ထွက်ပေါ့နော်အဲဥပမာအနေနဲ့ Fiasik ဒါမှမဟုတ်လို့ရှိရင် Fiasich အဲ့တော့လေးစပါနော် Fiasik or Fiasich Richtig or Richtig အမှန်ပေါ့နော်မှန်နေကိုပြောချင်တာပေါ့ Richtig Stane Richtig Gick Stane ပေါ့နော်အဲ့ဆို Fiasik Gick Stane Fiasich Stane ပေါ့နော်နံပါတ်အဲ့ဆို Lese Richtig Gick Stane Richtig Stane ပေါ့နော်နောက်ထပ်တစ်မျိုးကကြတော့ T E O N ဆိုတဲ့စကားလုံးလေးလုံးကိုတွဲမြင်လို့ရှိရင် Sion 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 လို့အတန်ထွက်ပါတယ်ဥပမာအနေနဲ့ Station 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 ဒုတိယဥပမာအနေနဲ့ Position Position P ရဲ့ F ရဲ့ကိုတွဲမြင်လို့ရှိရင်နခံအပေါ်အောက်ကိုအာဖီဆိုင်ပြီးတော့မှ F then ပေါက်အောင်ထွက်တာပေါ့နော်ဥပမာအနေနဲ့ Apfel Apfel ရာဂါကြရောပန်ဒီပေါ့နော်အကယ်၍မိတ်ဆွေက F P then မပေါက်ဖဲနဲ့ထွက်မယ်ဆိုလို့ရှိရင် L then နောက်မှလည်းမပေါက်ဆိုလို့ရှိရင် Apfel ဆိုပြီးတော့ဂျာမန်လိုမြောက်ဖြစ်သွားမှာဖြစ်ပါတယ်ပန်ဒီကလည်းအကယ်၍ဆေဟာရဲ့အနောက်မှာ S လိုက်လာပြီဆိုလို့ရှိရင်တော့ sh then နေခ then မထွက်ပဲနဲ့ x x အဲ့ then ထွက်မှာဖြစ်ပါတယ်ဥပမာအနေနဲ့ vaccin ဆေဟာရဲ့နောက်မှာ s ပါတဲ့အတွက်ကြောင့်မလို့ vax နော်ပိုရှိမှာတော့လူမျိုး sh to vaccin နော် vaccin လို့ဟုတ်ပဲနဲ့အစတူမှာသူ့အနောက်မှာလိုက်ထွက်တဲ့ကြောင့်မလို့ vaccin vaccin ရဲ့အဓိပ္ပာယ်ကကြတော့ကြီးထွားဖွင့်ဖြိုတာပေါ့နော်အဲဒီ C ဟာကို sh ဆိုတဲ့အတန်ထွက်တယ်လို့ပြောထားတယ်လို့ပေါ့နော်ဒီမှာဥပမာအနေနဲ့ဆိုလို့ရှိရင် Sheena Sheena တရုတ်ပြည်ပေါ့နော် Sheena chef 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 ကတော့ boss ပေါ့နော်နောက်ပြီးတော့ C ဟာကိုchick ဆိုပြီးတော့အတန်ထွက်တာလည်းရှိရပါတော့ပြောရမယ်ဆိုလို့ရှိရင်အင်္ဂလိပ်အတန်ထွက်လိုမျိုးပေါ့နော် chicken chicken chatten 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 ဒီဗီဒီယိုထဲမှာပြောပြသွားပြီတဲ့စကားလုံးနှလုံးတွဲသုံးလုံးတွဲတွေရဲ့အတန်ထွက်ကိုဂျာမန်လိုမန်ကန်အောင်ဂယူဆိုင်ပြီးတော့အဲထွက်မယ်ဆိုလို့ရှိရင်ဂျာမန်စကားပြောတဲ့အခါမှာဂျာမန်နေနီးပါအတန်ထွက်မှန်မှန်နဲ့ပြောနိုင်မှာဖြစ်ပါတယ်ဒီစကားလုံးတွေကိုအတန်ထွက်မှန်မှန်နဲ့ပြောနိုင်ဖို့အတွက်ထက်ခါထက်ခါလေ့ကျင့်ပါလို့လည်းတိုက်တွန်းအကြံပေးချင်ပါတယ်အဆုံးထိအောင်နားထောင်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ရှင်နောက်ထပ်ဗီဒီယိုမှာပြန်ဆုံကြမယ်နော် Cheers